بسم اللہ الرحمن الرحیم. فضائل نماز سے ہم پھر پارے. عن ابی الدرداء رضی اللہ عنہ قال سمعت رسول اللہ صلی اللہ علیہ وسلم یقول, تمہارے میں صلی اللہ علیہ وسلم کا امین شیر امور ہے, ما من ثلاثة فی قرية ولا بدو لا تقام فیہم الصلاة الا استحوذ علیہم الشیطان. جو آتے ہوا ما پھسی تو ما پھسی လူသုံးဦးရှိတယ်အဲလူသုံးဦးရှိလို့ရှိရင်လည်းသူတို့ဟာစုပြီးတော့ဂျမာတ်နဲ့နမတ်ဖတ်ရအောင်အကယ်၍သုံးဦးတည်းရှိလို့ဆိုပြီးတော့တဦးချင်းစီပဲဖတ်လိုက်ကြတယ်ဂျမာတ်နဲ့မဖတ်ကြဘူးဆိုလို့ရှိရင်သူတို့ဘောမှာရှိုက်တန်ကလွှမ်းမိုးသွားလိမ့်ဖာအလိုက်ကွန်ဘီလ်ဂျမာအာဖအင်နမာယာကူလူဇီဘူမင်နလ်ဂနမ်လ်ကာဆီယာအမာနမီဆလလာဟူအလိုင်ဝဆလမ်ကအမိန်ရှိတယ်အသင်တို့ဟာဂျမာတ်နဲ့နမတ်ဖတ်တာကိုအလေးပေးကြပါအရေးထားကြပါအရေးကြီးတဲ့အလုပ်လို့နားလည်ထားကြပါ။ဘာကြောင့်လဲဆိုတော့သို့အုပ်ထဲမှာစိတ်အုပ်ထဲမှာရှိတဲ့စိတ်တွေထဲမှာစိတ်တကောင်ဟာအုပ်နဲ့ကွဲပြီးတော့သွားနေမယ်ဆိုလို့ရှိရင်အဲ့ဒီအုပ်ကွဲသွားတဲ့စိတ်ကိုဝင်ပလီစားသွားနိုင်မယ်။ဒီတိုင်းပဲဂျမာတ်နဲ့နမတ်မဖတ်ဖဲနဲ့တဦးတည်းဖတ်တယ်လူပလီမသွားတယ်လူရှိုက်တန်ကလွှမ်းမိုးသွားလိမ့်မယ်ဒုက္ခပေးသွားလိမ့်မယ်ဒီတော့ကြောင့်နမတ်၅ချိန်လုံးကျွန်တော်တို့ကပလီဝေချောင်းတော်ကိုသွားပြီးတော့မှဂျမာတ်နဲ့ဖတ်ဖို့အလွန်ပဲအရေးကြီးပါအကယ်၍ကိုယ်ကအလုရောက်နေတဲ့အဲ့ဒီအလုကနေရာနဲ့အလုယုံဆိုင်လေအဲ့လိုမျိုးမိမိအလုလုတဲ့နေရာနဲ့ဗလီနဲ့ကအလွန်ပဲဝေးတယ်သွားဖို့မဖြစ်နိုင်ဘူးဆိုရင်45မိနစ်လောက်ကြာမယ်ခဏကြီးလောက်ကြာမယ်ဆိုလို့ရှိရင်ကိုယ်ရဲ့အလုမှာရှိနေတဲ့မွတ်စလင်အမျိုးသားတွေစုပေါင်းပြီးတော့ဂျမာတ်နဲ့နမတ်ဖတ်လိုက်ဖို့ဒါကျွန်တော်တို့အရေးကြီးပါတယ်ဒါပေမဲ့ကျွန်တော်တို့အများမဆလမာနေဟာများသောအားဖြင့်အဲ့ဒီတောင်းကိုလင်းဟင်းနေကြအလုမှာရှိနေတဲ့အချိန်မှာဆိုလို့ရှိရင်နမတ်စီမဖတ်ကြဘူးအင်ကြမှာနမစီကိုပေါင်းပြီးဖတ်လိုက်ကြရတာအလွန်ကြီးလေးတဲ့ဂုဏဖြစ်တချို့ကြတော့ဖတ်တဲ့အတိုင်းပဲတူးချင်းဖတ်လိုက်တကယ်ဆိုရင်အလုံးမှာတကယ်လို့ဗလီယာအလွန်ဝေးတယ်ဆိုလို့ရှိရင်အလုံးမှာရှိနေတဲ့မွဆလမန်ညီနောင်တွေဟာနေရာတစ်ခုမှာစုပြီးတော့မှဂျမာတ်နဲ့နမစ်ဖတ်လိုက်ရမှာဖြစ်နောက်အဒီဆိုရဘုတ်တင်ပြထားတဲ့အနိဘနီအဘါစ်ရဒီအလ္လာဟူအန်ဟူအန်နဟူဆူအီလာအန်ရဂျူလ်ယဆူမ်အန်နဟာရဝယကူမ်အလ်လိုင်ဝလာယရှဟဒူအလ်ဂျမာအတ်ဝလာအလ်ဂျူမာဖကာလဟာဒါဖင်နာအဇတ်အစ်ဘနီအဘါစ်ရဒီအလ္လာဟူတာလာအန်ကူပုဂ္ဂိုလ်တစ်ယောက်ကလာမေးတယ်သူတစ်ယောက်ရှိတယ်အဲ့လူကနေ့အချိန်ဆိုလို့ရှိရင်ရိုဇာထားတယ်နေ့တိုင်းညအချိန်ဆိုတညာလုံးတဟဂျုဒ်ဖတ်ဒါပေမဲ့လည်းသူကပလီယူလာပြီးတော့နမတ်စေကိုဂျမာတ်နဲ့မဖတ်ဘူးဂျမာနမတ်စေမဖတ်ဘူးအိမ်မှာပဲတယောက်တည်းဖတ်တယ်လို့ပြောပြအဲ့လူနဲ့ပတ်သက်ပြီးတော့ဘယ်လိုရှိမလဲဆိုပြီးတော့မေးတဲ့အခါမှာဖကာလ်ဟာဒါဖင်နာသ်အစဒီအစ်ဘနီအဘါစ်ရဒီအလ္လာဟူတာလာအန်ကအဖြေပေးတယ်ဒီပုဂ္ဂိုလ်ကဂျဟန္နမ်သွားလိမ့်မယ်သူကအီမန်ရှိတဲ့အပေါ်မှာဂျဟန္နမ်အချိန်တိုင်းတာတခုနေပြီးရင်တော့ဂျဟန္နမ်ကထွက်လို့ရမှာသို့တော်ဂျဟန္နမ်ဒီလိုဂျမာနဲ့နမတ်မဖတ်လို့ခံရမဲ့အချိန်ကာလဘလောက်လဲဆိုတော့ဘလူးမှမပြောနိုင်ဘူးအဲဒါရှေ့ခူလာဒီစ်မနဇကရီယာရဟမတ်တူလာအလัยအမင်ရှိတယ်ဒီနေ့ပညာမရှိတဲ့ဆူဖီတွေဟာသူဇီကရီလောက်တာအဖီလ်အီဘါဒတ်ဒီပြုလုပ်တာဒါဟုတ်ပဲအလေးထားတဲ့ဂျမာနဲ့လာပြီးနမတ်မဖတ်ဘူးအဲ့လိုနမတ်မဖတ်တာဟိုပဲဒါသူတော်စင်ပီးတာလို့ထင်တယ်တကယ်ကစစ်မှန်တဲ့သူတော်စင်ဆိုတာအလ္လာဟ်ရှိမက်ကအချစ်တော်တမန်တော်မြတ်ဆလ္လာလ္လဟူအလัยဟိဝါဆလမ်ကဆူဆုံးမမှုတွေအတိုင်းကျင့်သုံးတဲ့လူကိုပဲခေါ်တာဖြစ်တယ်အဒီဆိုရဘုမာလာရှိတဲ့အချင်းသူဟာအဇန်တန်ကိုကြပါလျက်နဲ့ဂျမာတ်မှာလာပြီးတော့မပါဝင်ဘူးဂျမာတ်နဲ့နမတ်စာမဖတ်ဘူးဆိုရင်အဲ့လူပေါ်မှာအလ္လာဟ်ရှိမက်ကလာနဲ့သူ့တော်မူတယ်အလ္လာဟ်ရှိမက်ကျွန်တော်တို့အားလုံးထိမ့်သိမ့်တော်မူပါစေ။နမတ်၅ချိန်ကိုပလီဝေကျောင်းတော်မှာဂျမာတ်နဲ့ဆွဲမြဲစွာဖတ်နိုင်တဲ့တော်ဖီကချီးမြှင့်တော်မူပါစေ။ဝါအာခီရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမီန်